Okay, TBH Labs ni jodoh awal. Aku nak bayang COVID jangan pihon biru asal dengan aru baru aku aku aimah be online class pihon self study pihon pihon luar ni kego pihon yang lama bi. Tapi pihon biru apa no? So ro self study lepas ni dulu language ni pada biru ability tu jenis ro syarji cerita ni sih. So jenis ini biar biar me ability ka di language ni ni dulu jari mata totally recommendation yang ada ability ba. So ro jadi mah ti bida dulu lepas me mati deh macam budi deh hari lepas pahim pahim no? So ro salah ya. Masalahnya, jenaruh thongsan dah disclaimer mali leh nene thujem mali. Aku jenaruh biar-biar me update gua, jenaruh update ini nene beli lah raba. Terus ye, thaya tenyuri, selebih sih gua beli lah raba. Mahu, teni apa yang jauh ini punya isu dalam pagani, mahu penen tek pagani beli uza bi jui raba pide dua. Thaya tenyua seme biar banyak orang jenaruh, oh, tapi biro mati juga no. Jenaruh le language jangan jenaruh beli mahu buzro. Tapi me di update gani biro jangan ini apa ini gua jenaruh. Tetapi itu tidak biasa. Pertama, orang itu keluar dari channel ini jenis orang apa? Jualan golok korang. Tuan itu dalam memang tidak bida pihak apa? Tuan nengen itu dalam memang mah lucu yang mah biro. Ati malay piu kan ada language learning app itu apa? Tuan freemium version mana? Apa lo freemium lo biar lepas tu pasang basic amlo bene. Di dalam kubat aku lila jenis yang ada. Tapi me free fit itu cawanya itu cia me. Jualan golok ada jaga cawanya di paras itu me sepi aja lah orang memang. So ye, ni darah, bahasa sekarang ni mewah tomu udah jayne lila lu yar. Ni mewah tomu sura, ubu ma piora. Kau ada mewah apa tin jenis solusinya yar apa no? Tapi bahasa sekarang udah cai ni mat, ni cool out tet jayne mending mewah ro forum teramanya mana perbule. Jualan gua luar ini dah tunggu nak luar eh. Ingalai sahaja kita bila dua solusinya, cara bahasa sekarang itu temu dua sah bila tungcha lu yar. Tuma sah tin jenis lu berhal eh bayne di sini. Ubu ma apa tengen jenis apa dua ro apa ni mat experience lau yar wabi lesson ni belau lu lalu. Kalau achievement ni, elok je dua biba, no? Jom mesu. Lima tahun dulu, biar berdua orang pun beli beli macam yang ni, beli go yang ni, beli rango yang ni, biar la lili cili yar eh. So, aku language ni mood ni ni lili force pun dua dia bo. Biro ada hari ka, apa sen, lazen tu hanya tu leh ni ya. So, jadi season live, no? Kau asam lalu sih, lili dia odu aku cawa macam yusi eh, rango cawa macam yu bo. So, jualan gua general lu lumia itu kalau terlalu sahaja jenis ni lepas balik me. Nenek tau gubih mah bo, no? Tuma. Amusa, pada sekarang amusa dia jauh sih. Kau seingat zara, usaha dulu ni boleh cakap satu romyal. Sebab ini ni jauh ini jualingu atau biar hari cakap ledi ya. Memang ni engkau ni video jualingu atau video tena, biasa macam cepat zara. So jualingu mah free version tu jenaruh dua macam solusi. Candy crush lu mewah, atau resi me, jauh nyari resi me. Tercuk exercise dia, lock pin ni macam mana, lalu mewah macam yusi de. Tapi seingat usaha pihal lah, oh, weh, dua macam pihal me solusi hamil ramah pihu. Weh dua macam solusi nanti lah aku naja biar. So seri lama semua. Elo mama hobi solusi, aku online mah family plan ni yang ramai orang lihat tu. Ada dia, atungnya jenis sudah nak berfikir mida tu sudah nak mula solusi ni, lepo biru bandar like, sisa tak naik ni mana. Nampak tu jualingu ya, ada jadi kuat tu mah jualingu English test orang sih. Tu apa belum mula solat jenaruh IELTS tu, TOEFL tu, PDU tu, elo mula sudah lama mula. Tu mah support dua legend lu yari, legend buat free. Eh legend biru apa solusi ni? Kuat, kan macam ni, mana belajar naik le solat ule tu ah estimation ni mana, rali lebih deh. Tapi saya certificate yang aku solusi ini, no, tulang ngaji biaya me. Jualingu English tu aku lakukan ni, nengenya di college di university mian isi je. So, arah tungcha jenis solusi, tungcha lu yar eh. Jenaruh IELTS tu apa itu lu mudi amla. So, test anda mah bagian ten, oh he, tu apa sih, oh he, aku malas stress di tepi ni. Tahu lu, elu mium, lu ya, aku baca aku, aku ikhlan ini mah beri aku baca aku. Web yang ini, pihak solusi ni yar eh. Mian ibu biro. Stress tak dah, ya. Jangan aku orang jualingu English test ko tumbuh re, terlalu le SMG re. Jualingu English test kalau jangan ro web only mah beri jam, biar macam laptop blue re, bano app ini ni rom jiu. Okay, nampak kuah Rosetta Stone lo kore app tu kuah. Tuga jangan ro ni ni le jualingu tak boleh. Saat ni app lo boleh lo kanzar re, yang ini fancy macam apa bano. Jualingu mana tu tengok ni dusi re, so bermain Rosetta Stone ni ni le boleh lo intense re, boleh lo pinter ni lo kanzar re. App go design suara lah, gua cang tu kuiye app lo mew, mana? Bukila formal formal macam dia tu lekan saja mew ya. Atema cosmetiknya, gua sahu pengunci ni ada lo mew eh, tuah. Tapi Rosetta Stone gua jualing gua lo mew free bay mending. Lazin je, dah mampu hold tak kahre api gua lagi mesuhin le ya. So lazin je gua leh tadi dom neu, telau serola ni balau jari. So tak kahre api gua lagi dah, ro neneli boleh nelu teh. Tapi me api gua mesuhin ye, tolak ni ya. So neneli daro mewale lo kan zahar eh. Aku dolar zina solusi ini, boleh mian lelu kan zahar. Tapi me dolar ni orang pelai bidua bi surau dia mula. Nenele boleh biru tu apa sih mian biru tenen. Aku mid dolar dia tu boleh na. Soro jualing korang solusi ini tu apa biru form apa me, apa biru pinter me, apa biru commitment lu me. Tali dia kuat me.
ဂျိုးလင်ကကျတော့အခုမှစာစားလုပ်မယ်ဘာသာစကားအသစ်သင်မယ် beginner တွေအတွက်ပုံပြီးအဆင်ပြေတယ်လို့ထင်တယ်ပုံပြီးတော့ friendly ဖြစ်တယ်ပေါ့နော်ပြီးတော့မှ Rosetta Stone လိုမျိုးပြောင်းလိုက်မယ်ဆိုလို့ရှိရင်လည်းပုံအဆင်ပြေမယ်လို့ခံစားရတယ်ဆိုတော့ Rosetta Stone မှာကျတော့ language က24မျိုးပဲရှိတယ်ဆိုတော့ဂျိုးလင်ကိုထက်စားလို့ရှိရင်တော့ပုံနေတယ်ဒါမဲ့သူ့မှာ live session တွေပါတယ်အဲ့ live session တွေကလည်း professional ဘာသာစကားသင်ပေးတဲ့ဆရာလေးဆရာမတွေကိုယ်တိုင်သင်ပေးမှာဆိုတော့ဒါက Rosetta Stone ရဲ့ feature တခုလို့ပြောရမယ်ဒါမဲ့ပတ်စံတော့ပေးရတယ်ထုံးစံတိုင်းပေါ့နော်အဲ့ဒါတွေအကုန်လုံးကို Android iOS web အကုန်လုံးမှာသုံးလို့ရတယ် Okay နောက်တစ်ခုက Bubble Thread កောက်မှာသူကတော့ဘာသာစကား14မျိုးပဲသင်လို့ရတယ်သူ့မှာက Asian language တွေမပါသလောက်ပဲ German တို့ Spanish တို့ Dutch တို့ဒီအနောက်တိုင်းဘာသာစကားတွေညားတယ်ตัวแล้ว Rosetta Stone เนี่ยเนเน่ဆင်တယ်အကြောင်းတစ်ခုခုကတင်ရိုးလိုမျိုးပဲ develop လုပ်ထားတာသူရဲ့ app ကလည်း UI လေးတော်တော်ကောင်းကောင်းလေးနဲ့တော်တော်လေးတက်တက်ရဲ့လေးရှိတယ်တုံးရတာလည်းလွယ်တယ်ဒါပေမဲ့သူက free အများကြီးမပေးထားဘူးဝယ်ကိုတုံးမရမယ်ဆိုတဲ့ဟာမျိုးခံစားချက်မျိုးရတယ်တစ်လကို तू က9ချက်ကွဲပေးရတယ် plan ကတစ်နှစ်စာတော့3လစာတော့6လစာတော့ပဲရှိတယ်တစ်လချင်းစီတော့ပေးလို့မရဘူးအဲဒါပေမဲ့ try ကြည့်ရင်လည်းဆိုလို့ရှိရင်တော့တပြားမှမပေးရတဲ့ free lesson တွေ try ကြည့်လို့ရတယ်အဲ့တော့မှတင်ရတာကြိုက်တယ်ကိုနဲ့အဆင်ပြေတယ်ဆိုလို့ရှိရင် 3 month plan လိုဟာမျိုးကိုဝယ်သုံးလိုက်ပါတော့။အဲသူလည်းသုံးလို့အဆင်ပြေတယ်။ free ရတဲ့ဟာကိုသုံးချင်တယ်ဆိုလို့ရှိရင်နောက်တစ်မျိုးရှိတယ်။အဲ့ဒါ boost ဆိုတဲ့ဟာ boost သူကအဓိက feature တွေက video ဒါမှမဟုတ် video clip အတူလေးတွေကိုကြည့်ပြီးလောက်ရတာ။ premium app free lesson တွေမရှိတော့ပဲသူကဘာကိုပြောရတာလဲသူကဘာကိုဆိုလိုချင်တာလဲဆိုတာကိုအဖြေလိုက်ရွေးပေးရတဲ့ပုံစံမျိုးပေါ့နော်။သူနဲ့စာလုပ်ရတာလည်းပေါ့ပေါ့ပါပါရှိတယ်ဒါပေမဲ့အင်္ဂလိပ်စာအတန်းထဲမှာစာတင်ရတယ်လို့မျိုးခံစားရတယ် certificate တွေပါတယ်ပေးတဲ့ plan လည်းရှိတယ် certificate မလိုချင်ဘူးဆိုလို့ရှိရင်တော့စီးနင်းနဲ့ပို့တတ်တာတယ်သူရဲ့ certificate ကလည်း Duolingo လောက်တော့အတိအမှန်ပြုတဲ့နေရာမရှိဘူး video တွေကြည့်ရတာကတော့တော်တော်မိုက်တယ်သူကလူကိုယ်တိုင်စကားပြောထားတဲ့ clip တွေဆိုတော့သူတို့ဘလို့ပြောကြလဲစကားလုံးအတုံးအနှုံးကအပြင်မှာတကယ်ဘလို့အတုံးလဲအဲ့ဒါတွေလိုက်ပြီးတော့လေ့လာလို့ရတယ်ပေါ့နော်ပြီးတော့အဲ့ဒါသူတို့ရဲ့သင်ယူထဲမှာထည့်ပြီးတော့ backlog ထားတာဆိုတော့ YouTube ကြည့်တယ်လို့မျိုးသိရမလားဟိုရောက်ဒီရောက်မဖြစ်နေဘူးကြည့်ရင်းနဲ့သူတို့ဘာပြောနေလဲလိုက်မှတ်ထားရသေးတယ်ရှိတယ်ဘယ် topic ကိုပြောနေတာလဲဘာလုပ်ချင်တာလဲဘာတွေပြောရတာလဲအဲ့ဒါကိုမှတ်ပြီးတော့ဒီမေးခွန်းတွေကိုလိုက်ဖြေရတာတော်တော်လေးမိုက်တယ်တော်တော်လေးလည်းအပြင်းပြေတယ်ဆိုတော့ဒီတစ်ခုကိုတော့ကျွန်တော်တော်တော်လေး recommend ပေးခြင်းတယ် so app ကလည်း UI ကိုတသက်ရက်လေးလုပ်ပေးထားတယ်အဲ့ဒါလေးကမိုက်တယ်ပြီးတော့သူစီမှာ English လည်းသင်လို့ရတယ် English သင်မယ်ဆိုလို့ရှိရင်ကိုကဘယ် level လောက်ထိတက်ထားလဲဆိုတာကို test အသေးလေးဖြေခိုင်းတယ်အဲ့ဒါကိုဖြေပြီးပြီဆိုရင်သူတို့သတ်မှတ်ပေးထားတဲ့သူတို့ကသင်တော်တယ်လို့ထင်တဲ့ level ကနေစပြီးတော့သင်ရမယ်ပေါ့ဆိုတော့အဲ့ဒါလေးကအချိန်ကုန်တက်တာတယ် study plan တွေပါတွေ auto ဆွဲပေးထားတာရှိတယ် app တွေ lesson တွေ offline download လုပ်ပြီးတော့ကိုပါတာကို study လုပ်လို့လည်းရတယ်ဒါပေမဲ့အဲ့လို feature တွေအတွက်လစဉ်ကြီးတော့ပေးရမယ်တစ်လောက်ကို6ချက်တန်ရှိတယ်9ချက်တန်ရှိတယ် English ပိုကောင်းကောင်းလုပ်ချင်တယ်ဆိုလို့ရှိရင်တော့သူ့ကိုစမ်းကြည့်စေချင်တယ် highly recommended ပါတခုရှိတာသူ့မှာ language တွေအများကြီးမရှိလို့တခြားဟာသင်မယ်ဆိုလို့ရှိရင်တော့နည်းနည်းရွေးရခက်လိမ့်မယ် app ကတော့ android အတွက်ရော ios အတွက်ရောရှိတယ်ထုံးစံတိုင်းပဲ computer browser တွေကနေပြီးတော့လေဝင်သုံးလို့ရတယ်နောက်တစ်ခုကတော့ memorize ရဲ့ account မှာသူကလည်း video clip လေးတွေနဲ့သင်ပြတာပဲ Duolingo နဲ့ဆင်တယ် flow နည်းနည်းဆင်တယ်ပေါ့နော်ဒါပေမဲ့တကယ်သင်ရတဲ့ပုံစံကကြတော့ခုနကတည်းကပြောထားတဲ့ boost နဲ့နည်းနည်းပို့တူတယ်သူကစကားလုံးတွေကိုလူကိုယ်တိုင်ပြောနေတဲ့ဗီဒီယိုကလစ်တသေးလေးတွေကြည့်ရင်လည်းသင်ရတာစကားလုံးတွေပြီးလို့ရှိရင်စကားပြောလေးတွေလည်းပါတယ်စကားပြောတွေမှာဆိုလို့ရှိရင်သူတို့ပြောတာနားထောင်လိုက်ရေးရတာအဲအဲ့လိုမျိုးရှိတယ်ပြီးတော့အသေးစိတ်လေးလည်းလုပ်ပေးထားတယ်ဥပမာဂျပန်စာဆိုလို့ရှိရင်သူတို့မှာ formal 3နဲ့အရက်3ဆိုတာမျိုးကိုခွဲထားတယ်အဲအဲ့ဒါကိုကွဲပြားတဲ့ဟာလေးတွေကိုပါသူတို့တစ်ခါတည်းထည့်သင်ပြီးတယ်ဒါတော့တခြား app တွေမှာမမြင်ဘူးသေးဘူးရှိရင်လည်းရှိမှာပေါ့နော်ဒါပေမဲ့ဒီမှာတော့ပို့ပြီးတော့အထင်ရှားတယ်ပေါ့ဆိုတော့ဒီ application လေးကိုလည်း recommend ပေးတယ်သူ့မှာဂျပန်စာအပါအဝင်တခြားသောအမျိုးသားမျိုး20လောက်ရှိသေးတယ်ဒါပေမဲ့ तू ကလည်း free ပေးတာအတိုင်းတာတစ်ခုထိပဲရမယ်ဝယ်သုံးမှရမှာ तू ကတော့ဝယ်သုံးမယ်ဆိုလို့ရှိရင်လောလောဆယ် 50% off နေတယ်အဲတနစ်စာ plan အတွက်ပေါ့နော်အခုကတော့45ချက်ပဲပေးရမယ်တော်တော်လေးတန်တယ်ဒါပေမဲ့မဝယ်ခင်အရင်တော့စမ်းသုံးကြည့်လိုက်ကိုယ်နဲ့အဆင်ပြေမပြေသေးရတာပေါ့နော် course တွေကို offline download လုပ်လို့ရမယ်ဘာညာလည်းပါတယ် Android ရော iOS မှာရော तू မှာ app ရှိတယ် okay နောက်တစ်ခုပြောမယ် app ကကျွန်တော်တို့ရွေးထားတဲ့အထက်ကနောက်ဆုံးကောင်ပါ drops လို့ခေါ်တယ်ဒီ app ကတော့အနည်းလေးထူးဆန်းတယ်ကျွန်တော်တို့အခုပြောသွားတဲ့ app တွေထဲမှာ Duolingo ကဘာသာစကားကိုအများဆုံးသင်ပေးနေတဲ့ကောင်။အဲ့ Drop ဆိုတဲ့ကောင်က Duolingo လောက်တော့မများဘူး။သူ့မှာ45မျိုးကျော်ကျော်ပဲရှိတယ်။ဒါပေမဲ့ Duolingo မှာမပါတဲ့ဘာသာစကားတွေကိုအဲ့45မျိုးထဲမှာအများကြီးတွေ့ရတယ်။ဥပမာအပြင်ထိုင်းလိုသင်မယ်ဆိုလို့ရှိရင် Duolingo မှာမရှိဘူး။ထိုင်းလိုသင်လို့ရတဲ့ app ကောင်းကောင်းကတော်တော်ရှားတယ်။ဒါပေမဲ့အဲ့ Drops မှာတော့တော်တော်လေးမဆိုးဘူးလို့ပြောလို့ရတယ်။သူ့မှာ visual တွေအတွက်ပုံလေးတွေဆွဲထားပေးတာလေးအဲ့ဒါလေးတွေလည်းမိုက်တယ်။ app ရဲ့ user interface ကလည်းတော်တော်လေးတည်သက်တယ်။တုံးရတာလည်းတော်တော်လေး smooth ဖြစ်တယ်တခုပဲအဲ့လိုကောင်းနေပြီဆိုလို့ရှိရင် free ရမရပြန်အောင်တရက်ကို5မိနစ်တော့ free သုံးလို့ရတယ်ဒါပေမဲ့5မိနစ်
9 minutes ထက်တော့ပို့သုံးခြင်းမှာပဲလေဆိုတော့အဲ့ဒါဆိုလို့ရှိရင်တော့တလောက်ကို10ကျပ်လောက်ပြီးရမယ်ကိုကစာမြန်မြန်လုပ်နိုင်မယ်ဆိုလို့ရှိရင်တော့ဒါလည်းမဆိုးဘူးတကယ်လုပ်ချင်တဲ့အနည်းနဲ့ချီပြီးသေးချာလုပ်မယ်ဆိုရင်ဒီနေ့စာပလန်ရှိတယ်လောလောဆယ်လေအဲ့ကောင်ဈေးချနေတာရှိတယ်ပုံမှန်120ကိုအခု80နဲ့ရမယ် lifetime အပြတ်ဝယ်လိုက်လို့လည်းရတယ်တခြားဘာသာစကားတွေလည်းသင်လို့ရမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့185ကျပ်လောက်ကျတယ်နည်းနည်းလေးဈေးများတယ်ဆိုပေမဲ့ app ကတော့တော်တော်လေးမိုက်တယ်သင်လို့လည်းကောင်းတယ်ထုံးစံတိုင်းပဲတခြား language app တွေလိုပဲ android ios web အကုန်ရှိတယ်အပရီမီယံဝယ်မယ်ဆိုရင်သူတို့ပေးတဲ့တခြား app တစ်ခုရှိသေးတယ်။အဲ့ဒါကြတော့စလုံးရေးချင်းဖို့အတွက် script ဆိုတဲ့ app ပုံမှန်ဆိုလို့ရှိရင်ဒါတွေကတက်တက်ဝယ်သုံးရမှာပေါ့နော်။ဒါပေမဲ့ drops ကနည်းနည်းဈေးကြီးတယ်။ဒါပေမဲ့တော်တော်လေးတော့ premium ဖြစ်တယ်။ကျွန်တော်တို့ကတော့မဟုတ်ဘူး။ကျွန်တော်ကတော့ဘာသာစကားတစ်ခုသင်မယ်ဆိုလို့ရှိရင်စာရေးတာပညာကိုသိပြီးတော့အယုံကြည်မရှိတော့ဘူး။ဘာလို့လဲဆိုတော့နောက်ပိုင်းခေတ်ကစာရေးရတာကိုဆိုတော့ typing သင်ပြီးရင်တော့ပိုကောင်းလိမ့်မယ်။โอเคဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုထဲမှာပြောပြသွားတဲ့ app တွေတော်တော်များများတော့တော်တော်လေးသုံးလို့ကောင်းတယ်အကုန်လုံးသူ့ရဲ့ feature နဲ့သူ့ဘာသာသူ꿰နေလို့သဘောကျတယ် free ရတဲ့ဟာတော့ juling ကိုလောက်ပဲကောင်းကောင်းမွန်မွန်သုံးလို့ရမယ်ကျွန်တော်တို့တခြားပြောပြတဲ့ app တွေအကုန်လုံးက language အသစ်လေးလာမဲ့သူတွေအတွက်ထောက်ကူပြုလိုက်မယ်လို့ထင်တယ်တင်းနေလက်တက်ကိုယ့်ဘာသာကိုလည်းလေ့ကျင့်မယ်ဆိုလို့ရှိရင်ပို့ပြီးတော့မှတ်မိနိုင်လိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောကျွန်တော်တို့ဒီနေ့ပြောပြသွားတဲ့ app တွေထဲမှာပုံမှန်သုံးနေတဲ့ဟာရှိလားဒါမှမဟုတ်ကျွန်တော်တို့မပြောပြသွားတဲ့ app တွေထဲမှာခင်ဗျားတို့တော်တော်သဘောကျတယ်ဆိုတော့ language learning application တွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်။ Okay. နောက်နေ့မှတွေ့တော့ပါ